channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော် အာလုံးပဲမင်္ဂလာပါဗျာခေါနဲ့တောင်းပြများအာလုံးစိတ်ချမ်းသာခြင်းကိုယ်ဥစ္စာချမ်းသာခြင်းတွေရရှိကြပါစေဒီနေ့တားတော်လည်းမင်္ဂလာတရားောင်းနဲ့ညီချင်းကြံနေတဲ့နိုင်ငံမှဆီလို့ဆုံမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါနဲ့တောင်းပြများအာလုံးအတွက်မင်္ဂလာအခါပီးတဲ့ကိစ္စမျိုးတွေဆောင်းရှောင်းရှောင်းကိစ္စတွေအကျိုးပေးမယ့်ဝက်စားသုံးဆောင်ရအောင်လေ lucky number တွေအညံ့အစိုးတွေပြပြောက်စီမယ်ယ ర్య ာစီရင်စီစားတဲ့ဖြစ်အကြောင်းအရာစုံစုံလင်လင်ကိုပြောပြပေးမှာဖြစ်တယ်ဒီနေ့အညီမအတက်က1382ကုသတင်းကျော်လာစုံ9ရက်စနေနေ့ဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်နိုဝင်ဘာလ9ရက်နေ့လည်းဖြစ်ပါတယ် ဒီနေ့မနက်9:45မိနစ်မှာအအောင်တတ်ပါတယ်မနက်6:38မိနစ်မှာနေထွက်ပြီးတော့ညက်နေ့9:38မိနစ်ကတော့နေဝင်ပါတယ်။အနောက်တောင်ရက်ကဆောင်ရမယ့်လက်နေရပြပြီးတော့အရှိမောင်ရက်ကရှောင်ကြရမယ့်နတ်နေရပါမဖြစ်မနေခီးရတွားရမယ်ဆိုတော့အနောက်အဆူစုကိုရှောင်ပြီးတော့လက်သမားအမိခံရတော့ဒေါန်ဆာနာအမိခံနဲ့နေရဖြစ်တာကြောင့်ဒီနေ့မှာအိမ်ငန်းတွေဖွဲ့တာမျိုးဒီအိမ်ထဲမှာပဲဂူတောင်လေး ဆိုင်ကန်းတွေ၊ラインကန်းတွေစောက်တာမျိုးတွေ၊ကလပ်ဖင်းထိုးတာမျိုးတွေ၊မြေကျင်းတူးတာမျိုးတွေ၊တဲအိမ်လေးတွေပြင်အောင်အိမ်လေးတွေစောက်တာမျိုးတွေကဒီလိုနဲ့မျိုးမှာရှောင်သင်ပါလေ။တီထိပ်မြေခံကလည်းအင်ကာမြေခံနဲ့နေရဖြစ်တဲ့အတွက်အေးစင်းရမှုတွေကိုပေးတာဖြစ်တဲ့အတွက်ခိုင်မာတဲ့ရေရှိတဲ့တဲ့နဲ့ဥဝင်တိုက်တာအစာအုပ်တွေစောက်လို့တာတန်ထူတာပနတ်ရိုက်တာမျိုးတွေကိုလည်းတတ်နိုင်သမျှဒီလိုနေရဒီမှာတော့ရှောင်စီခြင်းနဲ့ ဒီနေဟာဝါရမိတ်တို့ကြီးကြောက်နေတဲ့နေရာပဲဖြစ်ပါတယ်တတိယရောလသောတီတီခုနှစ်လုံးဖြစ်ပြီးတော့ကံကောင်းခြင်းတွေကိုပေးမဲ့ဘဒ္ဒရာတီတီကြောက်နေတဲ့နေရာပဲဖြစ်ပါတယ်ဒီလိုနေရတိမှာဗာရီအဓိကထားပြီးတည်တဲ့လဲဆိုတော့လောဘတကြီးငွေရှာလိုက်တာမျိုးတွေเนาะအောက်ဆိုရှာတာမျိုးတွေမတမာနေတဲ့ငွေရှာတာမျိုးတွေမဟုတ်တက်မအောင် တကယ်ကိုချက်ချင်းလက်ငင်းဒုက္ခရောက်နိုင်တဲ့နေရဖြစ်တဲ့ပြီးတော့ဒီလိုနေရဒီကမမိမိသိကျင်တဲ့အကြောင်းရာကိစ္စတွေရှောက်ဖွေလေ့လာစူးစမ်းလို့လွယ်ကူတဲ့နေရပါမမိမိကဒါ ਉ သိကျင်နေတယ်ဘုဒ္ဓဝမေးအောင်လည်းမသိဘူးဘယ်ရနေရှာအောင်လည်းမသိဘူးဆိုတော့ကိစ္စတွေလွယ်လွယ်ကူကူနဲ့သိသွားနိုင်တဲ့နေရပါတန်ရုံးစဉ်ကိုဦးစားမပေးဘဲနဲ့မမိမိဖြစ်တဲ့နာကိုဦးစားပေးပြီးလုံးမအယားအဆင်ပြေနိုင်တဲ့နေရဖြစ်ပါလေဟိုလူငယ်ဒီလူငယ်ညာကလည်းမမိမိပါဒုက္ခရောက်သွားနိုင်တဲ့နေမျိုးဖြစ်တယ် ဒီလိုနေ့ရက်တည်းကပေါ်ပင်အလုပ်တွေကိုရှောင်မလိုက်ဖယ်နေမိမိလုံတဲ့နေကိစ္စတွေကိုပဲဦးစားပေးပါလို့ပြောလို့တယ်။အားတာချက်ကဒီနေ့ဗန်လုပ်ငန်းတွေအာမခာနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်။ဒါကြောင့်ငွေစည်းစတဲ့ဆူတာပဲဖြစ်ဖြစ်၊နော်ဗန်အကောက်တွေစတဲ့ဖြ่นလည်တာပဲဖြစ်ဖြစ်ဆောင်ရွက်လို့ကောင်းပါတယ်။အခြေအနေပတ်သက်တဲ့ကိစ္စအဝါဝါလဲအလွန်အဆင်ပြေနိုင်တာတွေ့ရတယ်။ချစ်ရသူကိုဖြန့်ပြောတာမျိုးစိတ်ကောက်နေတဲ့အဆင်မပြေတဲ့ချစ်သူကိုပြန်လဲတောင်းပန်တာမျိုးတွေဆောင်ရွက်လို့ကောင်းတဲ့ နေရပ <gas> <that> ဲဖြစ so ်ပ so nah ါတယ်ဒီလိုနေရဒီမှာကတော့ငွေကျင်းတဲ့ပတ်သက်ပြီးငွေပိငွေယူကိစ္စတွေကျွေးယူကျွေးတောင်းတဲ့ကိစ္စမျိုးတွေဆောင်ရွက်လို့အကောင်းねဘာသာရေးနဲ့ပတ်သက်ပြီးရှင်ပြုတာနားတာပစိန့်ခန္ဓာတွေလည်းဆောင်ရွက်မယ်ဆိုရင်ဆောင်ရွက်လို့ရတယ်ရေရင်းရေကန်တူးတာမျိုးအဝေးစီတွင်းတူးတာမျိုးတွေလည်းဒီနေ့မှာဆောင်ရွက်ရမယ်ဆိုအဆင်ပြေနိုင်တာကိုကျွန်တော်တွေ့ရပါတယ်ဖျားအထီးတင်တာဖျားနေကစားတင်တာမျိုးတွေဆောင်ရွက်လို့ရတယ်ဗျဖက်ရှင်ဒီဇိုင်းနဲ့ပတ်သက်တဲ့လုပ်ငန်းတွေတော့အထူးကောင်းပါတယ်ဒါကြောင့်ဒီဇိုင်နာနဲ့ပတ်သက်တဲ့ လုံးကစောင်းတာမျိုးတွေကအဆင်ပြေတတ်တယ်ခီးတောင်းတဲ့ပတ်သက်တဲ့လုံကရင်းရထားတဲ့ပတ်သက်တဲ့လုံမျိုးတွေအောင်မြင်နိုင်ပါတယ်ဗျအဲဒါကြောင့်ဒီနေ့မှာကားဝယ်ကြင်တာမျိုးကားရောင်းကြင်တာမျိုးဆက်တွေကောင်းရင်ပတ်သက်တဲ့ဆက်ပစ္စည်းတွေဝယ်လှောင်းကြင်တာမျိုးတွေကအဆင်ပြေနိုင်တယ်ဆိုတဲ့အနေအားမျိုးတွေ့ရတယ်ဝါရမ်းမိတ်တို့ကြီးကြားရောက်နေတာဖြစ်တဲ့အတွက်လုံကီမင်္ဂလာအိမ်နဲ့ပတ်သက်တဲ့မင်္ဂလာယူပွဲကိစ္စတွေကတော့တတ်နိုင်တဲ့လောက်ရှောင်ရင်ဗုကောင်းတယ်လက်ထပ်တာထိမ့်မြတာစီးပဆက်တာ မင်္ဂလာစကားပြောတာလေးဆိုင်းပုတ်တင်တာလေးဆိုင်းအသက်ဆဖွင့်တာလေးစတဲ့ဖြစ်ပေါဗျာစပြီးမင်္ဂလာယူမဲ့ကိစ္စတွေကိုတော့ တနင်္လာရှောင်းရင်တော့ပို့ပြီးတော့ကောင်းပါတယ်ဒီနေ့အတွက်ညံ့တယ်မကောင်းတဲ့ရာဟုကာလာအမှောင်ကြီးတွေကတော့မနက်၈နာရီ56မိနစ်ကနေမနက်၁0နာရီ23မိနစ်အတွင်းကညံ့ပြည့်နေခြင်းကာလာပါဒါကြောင့်ဒီချိန်ကာလာမှာမြင်္ဂလာအခါပေးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာလုပ်တာတွေငွေပေးငွေယူပြုလုပ်တာမျိုးတွေကိုတော့အထူးပဲရှောင်ပါဒီနေ့မှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတဲ့နေသားသမီးတွေကတော့အင်္ကာဘုတ်တို့ဟူကြတာဗရင်းနဲ့စနေသားမိတွေဖြစ်ဖြစ်ဒီနေ့သားတွေကတော့ကံကောင်းနေလိမ့်မယ်ကံအားနေချက်ရှိတာကတော့တင်းလာသားမိပါဒါကြောင့်တင်းလာသားမိတွေကတော့ဒီနေ့မှာအိမ်တွင်းရေး ပြဿနာလေးတွေဖြစ်ရတတ်တယ်။အကံအကောင်းဆုံးမြပြီ၊ကံတည်နေတာကတော့ဒီနေ့ကိုည ाह ူတောက်ကြသားမိတွေပဲဖြစ်ပါတာ။ဒီနေ့မှာနှက်ပြအောင်ပန်းအောင်ကများပါတယ်။ဝယ်စားသုံးဆောင်တွေကိုအထူးလေတာဝစ်စင်၃ဆွဲချင်းပြေကံကြမ္မာရဲ့ငံ့တရာပေးခြင်းကိုအထူးအားရှိပါလိမ့်မယ်။ဒီနေ့မှာခေါင်းထဲတောင်းများအားလုံးအတွက်လက်ကီးနံပါတ်က7ကနံ6ကနံပဲဖြစ်ပါတာ။အညံ့အဆိုးတွေပြေပျောက်စီပြီးကောင်းချိုးတွေရရှိနိုင်မယ်ယရေရာကတော့ မြေပဲကိုဖျားကက်လို့ပြီးတော့လိုရာဆူတောင်းပါလောက်ဆုံးတော့တွေးဆဆင်နိုင်မလို့ရုံကြည်ပါရဲခொနဲ့သားပြောင်းအပေါင်းအကောင်းဆုံးလုံရဆန္ဒပြည့်ပါပြီးတော့စင်ရဲတဲ့ငွေရကြင်အောင်မရိကိုကိုစောင့်တည်နိုင်ကြပါစေဗျာခွင့်တက်ကြီးကနေသားပေးရငွေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကို DD လုတ်ပေးပို့ပြီးရယူနိုင်ပါတယ်အပလီကေးရှင်းကိုဒေါင်းလုဒလို့ချင်နေရော Google Play Store ကနေပြီးရော install ပြုတ်လို့နိုင်ပါတယ်ရှင်မိသားကိုအသုံးပြုနိုင်ကြတဲ့ပြဿဒတူချင်းတွေကို Jesus TV နဲ့ရှာနိုင်ပါတယ်ရှင်